ဘသူရေးလိုက်တဲ့ဖူးစာလဲတော့မသိဘူးငါနှလုံးသားကမင်းမအမင်းပဲလေစိတ်ကိုတင်းလောင်ထားတာမျိုးမဟုတ်ပေမဲ့မင်းเจ้าတွေကြည့်အမြဲတွေးဖြစ်တယ်တတိယလိုက်တာချက်တော့ရယ်မပျော်ရွှင်ရခြင်းတွေနဲ့အဆင်မပြေတဲ့နေ့ရက်တွေအကြာတိတိချာချာစာလုံးပေါင်းပြဖို့ရင်ဖွင့်စရာရင်ဘတ်တစ်ခုနဲ့နားတစ်စုံကဆက်သွယ်မှုဧရိယာပြင်ပခဏခဏရောက်နေတယ်မျက်လုံးကိုစုံမိတ်ပြီးအိတ်ကြီးတော့လဲခေါင်းနဲ့ရိတ်ခနေမျက်လုံးတွေကိုဖွင့်ပြီးစိတ်ကိုလွှတ်ထားတော့လဲအတွေးတဲ့ဖြက်ခနေလက်သွဲသွဲလေးတွေနဲ့အကြည့်ရိုင်းရိုင်းလေးတွေကိုတကယ်လွမ်းမိတဲ့ချစ်တော်ကြီးမခေါ်ပဲရောက်လာတတ်တဲ့မျက်ရည်တွေကိုမုန်းတယ်ဒီညတော့မလွမ်းတော့ဘူးဆိုပြီးစိတ်ကိုတင်းထားလိုက်တယ်ညာ12နာရီမှမထိုးသေးခေါင်းတွေကချာချာလဲနေပြီမတောက်ပဲမူမယူးပဲနဲ့ခောက်တာစစ်တဲ့ကြောင်တွေပြောဖို့ဘလောက်အကွာအဝေးရဆိုအဆင်ပြေနိုင်မလဲချစ်တော်ရက်နေတာထဲစာရင်ရှေ့တလန်တိုးကြည့်ရဖို့အတိတ်ပဲရှိနိုင်တယ်မဟုတ်လားမင်းလည်းဝေဝေးမပြေးပါနဲ့ငါလည်းမရေတရေဆွဲပါမယ်မင်းနဲ့တော့တကယ်မဝေးချင်ဘူးတနားကြီးဘယ်နှမိုင်လုံးနဲ့လွမ်းနေတာပါလဲမီးကုန်းကိုမဖြည့်ပဲရင်ဘတ်ကိုရှေ့ထုတ်ပြပါမယ်ချစ်တော်အဲ့မှကြည့်လေကျိုးလို့ကြည့်လို့ကျုပ်နှလုံးသားမှာမီးဘူးရခက်ပါပါလေးတာမကြံတော့ဘူးမငိုပါဘူးလို့တင်းထားတဲ့စိတ်ကိုမှတတိယချင်းတွေကလက်လန်းတို့တယ်။ဝေးကွာချင်းတွေကိုကြောက်မိကြောင်းရင်ဖွင့်ပြီလို့ထင်ပါတယ်။ကင်ကြမာကတိတ်ခွင့်ကောင်းယူတတ်တာပဲ။နေကလည်းနေအလုံးနေလို့ရေကလည်းရေအလုံးရေလုံးပါမယ်။ပူရမှာခမည်းတော်ဝန်အငွေ့ပြန်မှာကျုပ်တော်ဝင်မဟုတ်လား။ကြည်ကြည်နက်နက်ပါပဲချစ်တော်ကြီး။မနေ့ညအိမ်မက်တွေရက်ကုတ်တဲထဲဆိုင်ခဲ့တယ်။သူမူသွားတယ်ထင်ပါအဲအစမပြေချင်းဆိုတဲ့နေရာလေးမှာပဲချာချာလေးနေရကွာငါမလဲရေခဲတုံးလေးကောက်ထက်အစင်ပြေသွားမှာပါဆိုပြီးချော့သိမ့်မှာအိတ်မောကျသွားတော့တယ်စစ်မိသူအဖိုးမင်းကသာကဘာမဟုတ်လားငါကဘာလေးရေပြောင်းအောင်နေပါကျမအောင်ခယူဆိုင်ပါပြီးတော့ကျွန်တော်တတိယပြောင်းတတိယလှည့်ပါနော်အနဲ့ရောင